2019ခုနှစ်ဩဂုတ်လမှာခေါင်းဆောင်ရာတို့တစ်ခုကျမယူခဲ့တယ်။တခါဆူဝေးပွဲတစ်ခုမှာကျမရဲ့မိသားဟာရအောင်လက်စားတက်ပြီးရနောက်မှာပဲအမကြီးကညီမရဲ့မိသားဟာရတကယ်အသိဉာဏ်ပွင့်စေပြီးအမရဲ့ပြဿနာနဲ့ပတ်သက်လို့လေအခုညီပေးနိုင်နေတဲ့အမလီကဝင်သဘောတူခဲ့တယ်။သူတို့မျက်လုံးတွေထဲကရိုသေလေးစားတဲ့အကြည့်တွေကိုမြင်တော့ကျမအနေနဲ့အယမ်းပျော်သွားတာပေါ့ရှင်။ ကျမလဲတခြားဒင်းသားတွေအများကြီးတွေကနေခေါင်းဆောင်အနေနဲ့အရွေးခံရတာတခြားညီကိုမောင်နှမတွေထက်ငါပို့တော်လို့ဖြစ်မှာမဟုတ်ရင်သူတို့ငါ့ကိုဘာလို့ရွေးကြမှာလဲလို့တွေးမိခဲ့တယ်ပြီးတော့စွေးပွဲတွေမှာပြဿနာတက်ရှိကိုကျမအအောင်မြင်မြင်ကင်တွယ်နိုင်ခဲ့တော့တခြားသူတွေကကျမအနာမှာရှိကျင်ကြပြီသူတို့အခက်အခဲရှိတဲ့အခါမိသားဟာရအတွက်ကျမကိုရှာကြတယ်ကျမ ကောင်းဆောင်အနေနဲ့ကောင်းကောင်းအရေးအရှင်ပြင့်မိတယ်လို့ခန်းစားရတယ်။ဘဝင်မြင့်ပြီးအစွမ်းစားရှိတယ်လို့မခန်းစားဘဲမနေနိုင်ခဲ့ဘူး။ပြီးတော့တခြားသူတွေရဲ့တန်ဖိုးထားပြီးလေးစားခံရတဲ့ခန်းစားချက်ကိုနှစ်သက်မိခဲ့တယ်။တနေ့ခါတိုင်းလိုပဲတင်းတော့စုဝေးပွဲတစ်ခုကိုကျမသွားတော့အမအူကခုနောက်ပိုင်းသူ့ရဲ့မာနထောင်လွှာတဲ့စိတ်သဘောထားနဲ့အသက်ရှင်နေပြီးသူနဲ့အလုပ်လုပ်သူတွေကြားမှာအမြဲအ
ကျမစမယ်လို့လိုက်တော့ကျမတို့ရဲ့အင်းဝင်ကလေးတင်းထောင်အမဟန်ကကြားဖြတ်ပြီးစပြောခဲ့တယ်ပြီးတော့ဖျားနှကပတ်တော်တွေနဲ့ဆက်နွယ်တယ်သူ့အတွေ့အကြုံတချို့ဝေးမြခဲ့တယ်အမဟူကအာယုံဆိုင်နားထောင်နေပြီးပြုံးအောင်ပြုံးနေတယ်လို့နားထောင်ပြီးတော့ခေါင်းညိတ်နေတာ哦ကျမတတိထားမိတယ်ဒီမိခွင်းကကျမတို့တကယ်စိတ်မသက်မသာဖြစ်စေပြီ ဒီမှာငါးခေါင်းဆောင်မယ်ဒါငါကင်တွေဖြည့်ရှင်းရမယ်ပြဿနာဖြစ်တဲ့နေဘာလို့ငါးဆီဟာနေလူယူနေရလဲအဲ့ဒါငါဘယ်လိုကင်တွေရမယ်ဆိုတာမသိတဲ့ပုံပေါ်စေတယ်မဟုတ်လားအခုနေကငါအစားအရေးပါတယ်နေရာရောက်နေတယ်မဖြစ်ဘူးအောင်မြင်မှုကိုနေ့ကိုခိုးယူခွင့်မပေးနိုင်ဘူးမဟုတ်ရင်လူတိုင်းကခေါင်းဆောင်အနေနဲ့တင်းထောက်တယောက်ကိုတော့မမိဘူးလို့ထင်နေမယ် ကောင်းစဉ်ကိုချက်ချင်းပြောင်းမှုလိုတယ်လို့ကျမတွေးမိခဲ့တယ်ဒါကြောင့်အမအူရဲ့ပြဿနာကကျေနပ်လောက်အောင်ဖြေရှင်းခံရပြီးဖြစ်တာမဖြစ်တာကိုနှစ်ခါပြန်မတွေးပဲအမဟန်ရဲ့နှုတ်ကနေစကားတွေထွက်လာတာနဲ့ကျမဖက်ပြောလိုက်တယ်အခုဖះအိမ်တော်ရဲ့အဓိကအလို့ကဖះအတွက်အေးဝန်ကလေးဖြန့်တာနဲ့တက်တည်ခံတာပဲကျမတို့ရဲ့အေးဝန်ကလေးအလို့ကိုဆွေးနွေးကြရအောင်အခုကျမတို့ကအေးဝန်ကလေးဖြန့်ခြင်းရ
ကျမကိုအာယုံဆိုင်ပြီးသူနားထောင်နေရမမြင်မချင်းကျမနေမထီးထိုင်မထီးခန်းစားခဲ့ရတယ်ဒါပေမဲ့ကျမအန်ဟောတော့ရတာကျမဘီးရနဲ့အမဟန်အဲဝင်ကလေးဝေမျှရမှာတောင်းမဲ့နီးလန်းတချို့နဲ့ပတ်သက်ပြီးဆက်ပြောခဲ့တာပါပဲအမှန်တော့သူပြောနေတာအရင်ရှင်းပြီးကျမမတွင်းမိတဲ့ဟာတစ်ခုဖြစ်နေခဲ့တယ်ဒါပေမဲ့ညီကောင်မောင်နှမရီကသူပြောနေတာကိုစိတ်ဝင်စားနေကြတာနားထောင်ပြီးခေါင်းညိတ်နေကြတာမြင်တော့ จม่าตะเกยจ้วยมิตู่ตั้วบีสิทธิ์อนอกแช่ผิดตโลขันซ้าย่าเดจม่าแลมะคันเมียนไหนผิดปี้รองาก้องส่องผิดปี้เนี่ยเต็นนอกเตี่ยวเปเนี่ยดีโลอตาซี้ย่าเดนองาอลูกูงาบลูปี้อ่างลงออกมาแลหลูได้อ่ะเนี่ยอุซ่าอถิ่นจี้จ่ายเปตู่งาอ๋อนอกแช่ซินซ่าร่อมาแลหลูต้วยมิเดดีด้วยเนี่ยตู่จม่า ညနေထားတင်းတင်းနဲ့ဖြတ်ပြောလိုက်ပြီးတော့ကျမရဲ့မိသားဟာရအောင်စဝင်မြခဲ့တယ်အဲ့ဒါတကယ်ကိုကုလုကန်လန်ဖြစ်တဲ့အချိန်မှာပဲအဲ့ဒီနေ့လယ်မှာရေလောင်းတာကိုလုပ်ပေးမဲ့လူတွေလိုအပ်တယ်လို့အမအူကပြောခဲ့ပါတယ်ကျမပြန်ပြောတော့မလို့ပဲဒါပေမဲ့ကျမပါစမဟနိုင်ခင်မှာအမဟာလူရှားပါတာကိုဖြည့်ရှင်းရအောင်မှာသူ့ရဲ့ကိုယ်ပိုင်အတွေ့အကြုံစပြောခဲ့ပြီးနီးလန်းတချို့ကိုတုံးကြည့်ဖို
ကျမတကယ်တော့မနာလို့ဖြစ်မိခဲ့တယ်။ငါကောင်းဆောင်ဆိုတော့မိသဟာယဝင်မြပြီးဒီအလုပ်ကိုစစ်စင်နေတာငါဖြစ်တဲ့နဲ့။နင်အဲ့ဒါကိုလုပ်စရာမလို။သူ့ကိုဘယ်လိုမိသဟာယပြုရမယ်ဆိုတာငါမသိဘူးများထင်နေလား။နင်းကိုနင်အစားစားရှိတယ်ထင်ပြီးအကျိုးအကြောင်းမသိပဲကြွားနေတာလို့တွေးခဲ့တယ်။ကျမတကယ်တော့သူတိတ်မတော်တာကိုမြင်နိုင်ဖို့
Too low, ma. Ma, too, a bit shat in it. Arazo, you do take me, I jaw around my whole fool doing it. A ma woo, jama de gay say so meagre. Dajo, every now, jama do. A ma hay, a massy man need a query, a young kitty, a loca, take a jum of pit home, no? A ma de shamelo fulalo meagre. Timigo never that be, a ma ha, nene and the cattle pit dog a bureau. Nimae, arau, a ma lacan I mare. A ma, nene sena gile bame. Biro, palo te ma omine surao, a ma so bang don that be, coco go singe and lie bame loop and pigere. Do gadika out piany de bone, jamam, you know. Jamale coco go chin and nigger be. Come, mille, naso jamaro. Make the higher being, a semi biare a jang yo, a change of being simbi, a beyond let the show low like. Lobo came at the yawn in a ma uma gowny she woke. Let that judge you have loose on Molure. Mahoy and Nico Monomaria, Bolo Loso Kayamalebo. Bian Pierre and Nine, a maha gown in a massa send a yin lady. Gown to the saying only, I mean, no. Jama coco go hola be lubo and kaibi. Jama she don't like me the lulune. Cushion lonely their bones and have a lupia daro. Kulu jaro. She had them with over uli. Gabio villalo, jama do it. Dilune, Oza Anna ne pianza cabiovi. The child did a season in Luine, a year party so rich, my canzaja go jama pianagere. A rich ma, mawa le mau navy. A rin yenima, a maune jama, the child did soon you wish she did. Jama nine, a maha o navy, not on season gave me. Jama siani. To break the ayo, not a caju do a mau, so ye me get it. Arazo, jama, maswas on nine pump your domali. Too, a maybe a kind melu do lady. A mahao, a pianjin lepia and lujama bio lady. Too ah, but jim is any gongy bio, to be zero you be trotter or abbe. Too early loo, but bio machine at trotterao, jamam nino. Jaman nene appeasy to look canzagayari. Now name in a sui well larry lemma. Bigger and nay at that shout. Jamaya a shiny boat, don't the singing gate. Bigger a yaga a mahan boy, Jamaya the board honey but the loo. Jaman in it at the same machine will look as I are. The madia boat, do you meet the higher, dodo gowna? Do I on second yard, Jama say so gate? Tajan do tame wood and I the Majama located. Do I Jama show shade a kayan loo? Do tatuare a shema. Say Piabon Boger, a pivot me hurry loo, Jama dream me. Tabi me, Eddie don't want canave, Jama Dwigavi. Now Tabaho Mamma don't a cave. Did I me, Pido Araveli? Now tell ye an inge jarro. Jamane do a low low day, a malisi. A maham boy, Jama Bumu gave on, Pipiagate. Do ah, da and decrease the water had a coop chippy. Pish him will be an ogabadorio. Nay, shall we then eat it? Gonza on ne ne. Nay, an interdare to Diago. A jay say be pinna deca, at a lamb canine ziaba. Beck and Nia, my bo barry me, she appear in no daria, and in a low mamma hole, I'll be kind of fishing gay. Tao jara, Jama adored the girl, say Piaziaiba. I didn't know my way. Better now, ye chilly mood, Jama the wobble dog. Jama in Piane lemma. A mali a tatter of yoga out, Jama in it, a change in Piansin's honey game ye. A mahane patalo. Jamaya do be a moorin, a jama topo or a repo. Bien do get it. Do jama she, young malang, loose be. Do jama jing get it. Do jama tango nigger am hola. Aramakamu lonely abe. Jamaya a bumu bo doily. Bo so yo lally pick heavy. Payashi, mimi and doabi. So down get it. Oh, payadaki. Amalia, Jama, who kind of fishing hard to say. Amahao. Jama pinna be jinna. Any Chris say the board had a cool, Jama Pobianiam and the Boba Babby. Imadan ye barred it, I won it. Do you say the board how Jama may fish, eh? Jama Macamo Palamia, Julu Mimis or Abaduti Male. Pay out the key. Ta, they go tell and see a count and say the board hour. Jama Bian Lady Mare. Jesu Bubi Lambia Walubo. Ami, Pia Jesu Robe. Hurry now, piano go by Dory de Matao Pacayare.
Any credit we lacanam yare matacuma, Lagano the Anashes and Nego, Osho Milo Nedi Anashe Miake dupiti. Lagano the Midum ya namatangi. Lagano the Lurao attend they be. A chardia bio di ya, losam di ya, Todu roi, Todu emye, me shurani ada gemia alondi. Lagano a mien doing nijadi. Midumia Lagando alone and Lagando a drapam and boom at the ghetto. Through the sooner time be a jambu gemia be a yejimimi who tindi. Idima any credit we say the word ham you pity. Idima Yampian or Ludabawa pity who lose show up your jaddy. She had a Santa gem holding Yampian or Ludabawa, me do mapin and the knee. Idima Sara is say the word had a coup pity. Is say the word ham you the alone cut handy. Lagano eat the bawa the alone cut handy who nga beige on your knee. Any grim yaga, then oh ye a josie wa a bowing. Pia in oi a murugo, me do me a jamu in zebe. Lagano does see my quaint in the go and go ye go up and sign mu pia you sajadi. Tojao, Pia in oi a muo lo sound the car. Lagano do the yam yama, Lagano ye a josie wa, gong drane osa anaro da pity. Lagano a meandre, Lagano ye gong drane gong the reo doka be me hashi di do me do oma so Lagano nyen beddy. Toduro pine be wan bed hajadi. A den over a don debby. A two down way a show, ten sound jay a dread. A don debby, then do the two miago be. Lagano a gent happy pinny taddy. Lagano de pia ino y a moodle a dread. A josie one ya a dread. A ye tajin so sim ya machiwe. The zonda ua lagano e con send and dread change a mood to cupia baga. Lagano, jonon a can jim machi baga. I am sai baga. Lagano de toduo jen hajabi. Kakwa ni jadi. Toduro, Lagando ne bubang with my baby, Lagando down when she did alone ne be a drain. Turoko, me did ye body a cancana, nine mea bang with my beauty the ghetto. Then o me did ye body a quim yam a baby. Illumia, he looks on Jamiaga, me mea she too tie bazi, domaho. Piatke ain't no a dread, todu miaga, me mea jimia di yao, looks on gay bazi. Any cream yaga, ye on pombi taddy. Shaw chabi, ye go mona mamma shade him a biazi be. Nico monoma miao, a dima bebe taddy. A mandre, illu miare malu a chody. A two jonge mumia, she jata gedo. A chodre mu, ding a do a mataku. Durodre, she ja lady. Jebua apia to durodi, down when the cool, tansa wood and dobby, shake and the body amyane ganidi. Dodo, any grim yai emiendre, lagandoa. E yao, jano mido mia dim canaima. Then the general nation behind which no ye a poet redwing a can't get out of cool, Jendy. She and mamma pin I be. Say now, since I lean it. Then the general diary does so 90. She lays on a bill so 90. General diary been ya debby luja yaddy. General am ye mood, then lu you gale, general me do bu ya mini. Then the doy general alo say will send on since I lean it who do jaddy. Lagano di pia ain't no ye a josie one yago since ye tout honey, Jim Hobby. Lagano do the mia di Lagano e gondrago, ten day nigen, shimshi da pietoja. Lagano di illu miago, a don bugent, a pia ino, a josie wa miago da tikai sele me. Idi ma gen hajin pity. Amen. Amen. A negre say the word high, a diga witty da lacana. The go and now go yet again at the lumina. Tomorrow down with ma. Dio de a mere shock and go genjin up your me. Piano cabadori ani mingare. Tomorrow yet send an ana, dear yoga change on like dane. Tomorrow tatara ne. The rope, I told you, ain't high in it. Be I know you a logo, TK Campbell, Wimley Jow. How day? Gons on down with you, Grea. Jamago, Jamat, don't the giro. Jamat down where my Jamaya would be up, hurry Peter Surane, let me jar a logo. Below loading a surari about Jama, I am psychebe. Jamaya is in there, big headed, they can't above it, I am sign mini kidava. The Ayo Jamat had that on my blue jingle. A mahan yet the Madia abo me the Hayaga, a mahu ye petanao, piercing gede. Ara, we know the cool, do you get me piarali? A do the boss on it, Yava. Have you met a mahu ye ashamed to do the kate out, to mamma piogu? Ariza, a mahan, to marta bodo bong bong money. The chatu rea saying alone name, Machamania Piama. The rich amount, not a melissa jarro, Machama so you me gede. A mahan o name bo, a yaya o jama josa gede. Do you meet the high out? That's how to relax, Jama. A jowl yaw, the mint a gap young baby. Do a load here, bit an arima, a beer shower, Jama yet sent and it also an hour, don't shark it. Do the kissario, Jama de make a kayon lobby, do a gia sozy gate. Do the chaduri and Melissa already at tea. Arau, let me show you.
จม้าเนี่ยยารู้ไขมาซี้โบตะมาเตียไล่ซาตูเตียโกราจม้าพี้นี่บีไต่แค่แค่แม้จม้าตะบอปอกตัวเลยอะดิหลูซ้อยุบเดซะซุซียานีแลอ๋ออะต้องปิ่ดาอะนี่คริสต์ใส่ตะบอทาโอทุบพอปะนี่เกยดาบ่ห่อล่ะหอดเดอะรีนาวอะยินเยอะอะเน็งเนี่ยอะเต็นตะวาเน่ทุบเกยเดอะนี่คริสต์เตียโกต้วยมิเดตู้เยตะยุตะกันนี่อ่ะบ่ดูเดอะอยู่อุซารีพอปะเดตูรีถ้าว่าหมอตะกุกุมาปูดอเดตูรีโอซินแซ่แม่เป็ดพี้นี่บีญิ้นเปดา ဖះအိမ်တော်ရဲ့အလုပ်ကိုမတွေးရတာဖြစ်ခဲ့တယ်။မကောင်းမှုမျိုးစုံလုပ်တဲ့အတွက်သူနေထုတ်ခံခဲ့ရတယ်လေ။အမဟန်ကိုကျမလုတ်ခဲ့သမျှအပေါ်သုံးသက်ဆင်ကျင်ကြီးတော့ကျမကအဲ့ဒီအန်တီခရစ်ဒီလိုအလားတူလမ်းကြောင်းမှာရှိနေခဲ့တာမဟုတ်လားလို့သဘောပေါက်သွားတယ်။အဲ့ဒီနောက်ကျမရဲ့အန်တီခရစ်စိတ်သဘောထားဘလောက်ဆိုးရိုးခဲ့မယ်။နောက်ဆုံးမှကျမမြင်ခဲ့ရတယ်။နောက်တော့ဖះနှုတ်ကပတ
ကိုလှုပ်လို့ထိုအရာကအရေးကြီးသည်ဖြစ်စေမကြီးသည်ဖြစ်စေတင့်ကိုအကူအညီများပေးရန်တင့်ကိုနှီးပေးလဲညွှန်မှုများပေးရန်အကြံဉာဏ်ပေးရန်နှင့်အမှုအရာများအတွက်တင့်ကိုကူညီရန်အမြဲတမ်းလူများရှိနေတင့်သည်ဤနည်းဖြင့်တင့်သည်အမှုအရာများကိုပို၍မှန်ကန်စွာလှုပ်ဆောင်လိမ့်မည်အမှားများလုံးနိုင်ခြေပို့နေပြီးလမ်းကြောင်းလွှဲရန်ဖြစ်နိုင်ခြေပို့နေလိမ့်မည်ရင်းမှကောင်းချိုးအတွက်သာလင်းဖြစ်သည်အထူးသဖြင့်ယနေ့တွင်ဖျားသခင်ကိုအစီခံခြင်းသည်တင်းငယ်သောကိစ္စမဟုတ်ချေရင်းရသင့်အသက်ကိုပင်ရင်းရနိုင်သည်တကားအနိခရစ်များကမိုက်မဲ၏၎င်းတို့သည်ဤအရာကိုသဘောမပေါက်ကြဘဲကျွန်ုပ်သည်မိမိကိုယ်ပိုင်အာဏာရရှိဖို့အရေးအတော်ပင်ဒုက္ခရောက်ခဲ့ရသည်ရင်းကိုအဘဲကြောင့်အခြားတဦးကမျှဝေရမည်နီမျှဝေခဲ့ပါကရင်းမှယောနေသွားမည်မဟုတ်လောထို့မြတ်ကြီးမားသောဩဇာအာဏာမပါဘဲကျွန်ုပ်သည်မိတို့ထင်ပေါ်မည်နီဟုတွေးတတ်ကြသည်ဖျားသခင်ဟာတင့်ကိုပြီးတော့အရာမှာဩဇာအာဏာမဟုတ်ကြောင်းတင့်သဘောမပေါက်ရှိရင်းမှာအာဏာဖြစ်တည်ဟုတွေးခြင်းဟာကိုယ့်ပြဿနာကိုရှာနေခြင်းဖြစ်၏ယနေ့တွင်တင့်အစေခံသည်မှာဖျားသခင်ဖြစ်သည်ဖျားအိမ်တော်ထဲ၌အလုပ်လုပ်ခြင်းမှာတင့်သည်မိသည့်လူကိုများအစေခံခြင်းမဟုတ်ကြောင်းဆိုလိုသည်အကယ်၍တင့်ကိုလုံအားကပေးမိလူတို့အတွက်အလုပ်လုပ်ခဲ့ပါကလစာရမည်အခန်းငွေရရှိမည်ဖြစ်သည်သို့သောဖျားအိမ်တော်အတွက်အလုပ်လုပ်ခြင်းတွင်မူတင့်သည်ဖျားအတွက်အမှုရာများလုံဆောင်နေသည်ဟုပြောခြင်းမှာအမှန်ပင်မတိကြချေရင်မှာအလွန်ကျွံပြောခြင်းဖြစ်ကအနှင်းငယ်ပုံကြီးချေထားခြင်းဖြစ်သည်ဖျားအိမ်တော်၌အလုပ်လုပ်ခြင်းဆိုသည်မှာတာဝန်ပေးစေခိုင်းချက်တစ်ခုကိုလက်ခံခြင်းအလေးထားအပ်သောတာဝန်တစ်ခုကိုလက်ခံခြင်းကိုဆိုလိုသည်ကြီးသည်ဖြစ်စေငယ်သည်ဖြစ်စေလေးနက်သောအရာမျိုးဖြစ်သည်ရင်ကအပင်မြပင်လေးနက်သည်နီတာမန်စကားလုံးအားဖြင့်ရင်ကအသင်သည်တင့်တဘောအတာလုံးတမတရားကိုရယူနိုင်ခြင်းရှိမရှိနှင့်တင်ပြူသောအရာပေါ်အခြေခံ၍ဘုရားသခင်ဟာတင့်ကိုရှုမြင်ပုံတို့နှင့်သက်ဆိုင်သည်။ပို၍အရေးကြီးသည်မှာရင်းကတမလွန်ဘဝရှိတင့်၏ကံကြမ္မာကံတရားတို့နှင့်သက်ဆိုင်သည်။ဤတဘဝတာလုံး၌တင်ပြူသောအရာရာတိုင်းကိုတင့်အားအစင်သက်မှတ်သောမှတ်တမ်းပြုစုသောတင့်အားအကဲဖြတ်ပြီးသောဘုရားသခင်ဟာစင်ရင်ချုပ်၏။တင့်ဘဝတစ်လျှောက်လုံးတင့်အထဲ၌ဖော်ပေါ်ပြထားသည့်အရာပေါ်အခြေခံ၍တင့်ကိုအကဲဖြတ်ပြီးနောက်ဘုရားသခင်သည်နောက်ဆုံး၌တင့်၏အဆုံးသက်ကိုဆုံးဖြတ်လေသည်။အာမင်အာမင်ဖျားနှုတ်ကပတ်တော်ရီကကျမအနေနဲ့ဖျားအလိုတော်ကိုအစေခံဖို့ညီကောင်မောင်နှမတွေနဲ့တင်းတင်းမြဲမြဲကျမပူပေါင်းလှုပ်ဆောင်ပြီးသူတို့ရဲ့အယူအဆတွေကိုနားထောင်ပေးဖို့လူမှန်ပြသခဲ့တယ်။ဒါဆိုကျမတင်းဆောင်သွားမှာမဟုတ်ဘူးလေ။အမှန်အမှန်ပဲ။ဖျားအရောက်တိုင်းကိုမတူတဲ့အစွမ်းစာတွေပေးပြီးလူတိုင်းကသူတို့ကိုယ်ပိုင်သိနာလည်မှုရှိတယ်။လူတစ်ယောက်ကပြည့်စုံတယ်လို့မရှိဘူး။ရှူထောင်တစ်ခုအနေနဲ့အကြောင်းကိစ္စတွေကိုမြင်နိုင်တယ်။ဟုတ်တယ်။ကျမတို့တာဝန်ကိုရလက်ကောင်းတွေရဖို့အားလုံးပူးပေါင်းဆောင်ရွက်ရမယ်။အားလုံးကတန်ရှင်းသောဝိညာဉ်တော်ရဲ့အသိဉာဏ်ပွင့်လင်းစေပြီးအလင်းပြတာတွေကိုမျှဝေဖို့လိုတယ်။အဲ့ဒီလိုနဲ့အချင်းချင်းရဲ့လိုအပ်ချက်ကိုကျမတို့ကမိတာပေါ့။အမဟန်ကျမလွှဲသွားခဲ့တဲ့အရာအတွက်လုံးဝကိုက်ညီတဲ့နီလန်းကောင်းတချို့ကိုအကြံပြုခဲ့တာပါ။ဟုတ်တယ်။အဲ့ဒါကောင်းတဲ့အရာပဲ။ဒါပေမဲ့ဘာမဆိုထက်အစဉ်တန်းကျမအတွက်ပူအရေးကြီးနေခဲ့တယ်။ဒါကြောင့်ကျမကြွားချင်တယ်။တခြားသူတွေကျမကိုအထင်ကြီးလေးစားစေချင်ခဲ့တယ်။တယောက်ယောက်ကမတူတဲ့အယူအဆဖော်ပြတာကျမထက်သားတာမြင်တော့အယောက်တိုင်းကျမရဲ့ဩဇာအာဏာအောက်ဝေ့ကျသွားတဲ့အထိသူတို့ကိုကျင့်ပြီးထိန်းချုပ်ဖို့ပဲကျမလုပ်ခဲ့တယ်ဒီလိုပြုမှုတွေကြောင့်ကျမကောင်းကင်နေမြေကြီးတစ်လျှောက်လုံးတွင်ငါသီးသားငါ၏အရှင်သခင်ဖြစ်၏ဆိုတာနဲ့ဂူတကူတဲ၌ရှင်သိမ့်နှကောင်မအောင်ဆိုတဲ့စာတန်ရဲ့အစိတ်တွေနဲ့အသက်ရှင်နေခဲ့မှမြင်ခဲ့တယ်ဟုတ်တယ်ကျမတို့ကောင်းမွန်တဲ့စုဝေးဝဲရှိခဲ့တာမရှိခဲ့တာညီကောင်မောင်နှမတွေသူတို့ရဲ့ပြဿနာတွေပြည်လဲတာမပြည်လဲတာတွေကျမကယူမဆိုင်ခဲ့ဘူး။ဖះအိမ်တော်ရဲ့အလုပ်ကိုထိခိုက်မှုတစ်ခုခုလုံးမိမှာမလုံးမိမှာဒါမှမဟုတ်အမဟန်ကဘောင်ခတ်ခံရမှာ။နာကျင်မှာ ਉਹ တော့ကျမမစင်စားခဲ့ဘူး။
ဒီဆိုးရုပ်တဲ့အစိတ်တွေနဲ့ကျမအသက်ရှင်နေခဲ့တာဘလောက်ဆိုးရုပ်ပြီးဆက်ဆုပ်စရာဖြစ်မယ်မြင်ခဲ့ရတယ်အသိန်းတော်ခေါင်းဆောင်အနေနဲ့ကျမအစီခံနေခဲ့ပေမဲ့ညီကောင်မောင်နှမတွေကိုဖះအဘောသူတို့ရဲ့တိနာလည်မှုကိုပုံမနဲ့ဆိုင်းစီခဲ့ပဲသူတို့ကိုဖះရှိမောခေါ်ဆောင်မှုပြက်ကွက်ခဲ့တယ်အဲ့ဒီအစားသူတို့ဘောထိန်ချုပ်တာကျင့်သုံးဖို့ကျမရဲ့တာဝန်ကိုအခွင့်ကောင်းယူခြင်းခဲ့တယ်အဲ့ဒါဖះရဲ့လူတွေကိုသူစီရဆွဲလှုပ်ဖို့စူးစမ်းနေခဲ့တာမဟုတ်လားဟုတ်တယ်ဖះရဲ့စိတ်သဘောထားပုံကံမြင်မှမှုတီးခံမှာမဟုတ်ဘူးအနိခရစ်တယောက်ရဲ့လမ်းကြောင်းပေါ်မှာအဲ့ဒီလူမျိုးကျမနေခဲ့ပြီးတော့နောင်နာမရခဲ့ရင်နောက်ဆုံးမှာဖះရဲ့စိတ်သဘောထားကိုပုံကံမြင်မှမိပြီးဖယ်ရှင်းခံရမှာကျမသိတယ်ဟုတ်တယ်အမဟန်ကိုကျမဆက်ဆံခဲ့ဖို့နောက်ထပ်တစ်ခါပြန်တွေ့ကြည့်တော့ကျမဘလောက်ရှက်စရာကောင်းပြုတ်မှုခဲ့မိမယ်မြင်ခဲ့ရတယ်ကျမရဲ့စိတ်သဘောထားကဘလောက်မလို့မုန်းထားဖြစ်မှန်းကျမဘလောက်လူသဘောဝကင်းမဲ့မှန်းမြင်ခဲ့တယ်။အဲ့ဒီအချိန်မှာကိုကိုကိုဆက်ဆုပ်ယွန်းရှာမိခဲ့တယ်။ကျမရဲ့စိုးရုပ်တဲ့စိတ်သဘောထားကိုမြင်မြန်ဖြည့်ရှင်းဖို့လက်တွေ့လှုပ်ဆောင်တဲ့လမ်းကြောင်းကိုရှာရှင်းခဲ့တယ်။နောက်ပိုင်းမှာဖေးရနှုတ်ကပတ်တော်တွေဖတ်ရတဲ့ဗီဒီယိုတစ်ခုကိုကျမကြည့်ခဲ့ရတယ်။အားလုံးအတွက်အားကိုပြချင်ပါတယ်။ကောင်းတယ်။အနန္တတကူရှင်ဖျားသခင်ပြောသည်မှာဖျားသခင်၏လှုပ်ဆောင်ချက်များအတွက်အခြေခံသဘောတရားတစ်ခုရှိသည်သူသည်လူတို့ကိုအကာအကွယ်ပေးသည်သူတို့ကိုအရေးထားသည်သူသည်သူတို့ကိုချစ်ပြီးသူတို့အတွက်အကောင်းဆုံးကိုလိုလားသည်ဤသည်မှာဖျားသခင်ပြုလုပ်သောအရာခက်သိမ်း၏နောက်ွယ်မှအရင်အမြင့်နှင့်မူလရည်ရွယ်ချက်ဖြစ်လေသည်သို့တော်လည်းစေတံကမူသူကိုယ်သူဝါကြွားတတ်ပြီးလူတို့အပေါ်အမှုအရာများကိုအတင်းကျပ်ဖြစ်ပျက်စေလျက်သူတို့အားသူ့ကိုကိုးကွယ်စေသည်လူတို့ကသူ၏လှည့်ပြခြင်းနှင့်ယိုယွင်းပျက်စီးစေခြင်းကိုခံရက၎င်းတို့မှာတဖြည်းဖြည်းနှင့်အသက်ရှိသောမာနများဖြစ်လာကြသည်စာတန်သည်လူတို့အတွက်အကောင်းဆုံးကိုမလိုလားပေသူတို့အသက်ရှင်သည်ဖြစ်စေသေသည်ဖြစ်စေဂယုမဆိုင်သူကသူ့အတွက်သူ့ကိုယ်ပိုင်အကျိုးအမြတ်နှင့်ကျေနပ်အားရခြင်းအတွက်သာစဉ်းစားသည်သူ၌သီးခံခြင်းသို့မဟုတ်နားလေပေးခြင်းတို့ရှိရန်မဆိုထားနှင့်ချစ်ချင်းမြတ်တာလည်းမရှိတနာချင်းကရုဏာလည်းမရှိပေဖျားသခင်၌သာဤအရာများရှိသည်ဖျားသခင်သည်လူအထဲ၌များစွာသောအမှုကိုပြုလုပ်ခဲ့ပြီးရင်းကိုသူကအခြားတဦးဦးအားထုတ်ပြောဘူးသလားထုတ်မပြောဘူးချေဖျားသခင်သည်နှိမ်ချမှုရှိပြီးဖုံးကွယ်ထားလျက်စာတမ်းမှမူသူကိုယ်သူဝါကြွားသည်ခြားနာချက်ရှိသလားစာတန်ကိုနှိမ်ချမှုရှိသည်ဟုဖော်ပြ၍ရသလားသူ၏ကောက်ချစ်ဆင်းလဲသောတဘာဝနှင့်အဖြစ်အနေကိုအကဲဖြတ်ရလျင်သူသည်အတုံးမကျသောအမှိုက်စတစပင်ဖြစ်သည်စာတန်အနေဖြင့်သူကိုယ်သူမဝါကြွားလျင်အမခန့်ဖြစ်နေပေမည်စာတန်ကိုနှိမ်ချမှုရှိသည်ဟုအဘယ်သို့လျှင်ခေါ်နိုင်မည်နည်းနှိမ်ချခြင်းဟူသည်ကိုဖျားသခင်နှင့်ပတ်သက်၍ပြောရသည်ဖျားသခင်၏မြည်သူမြည်ဝါဖြစ်ခြင်းအဖြစ်အနေနှင့်စိတ်နေသဘောထားတို့မှာအလွန်မြင့်မြတ်ပြီးဂုံတရေရှိသည်သို့သောသူသည်မြည်သည့်အခါမျှမကြွားဝါပေဖျားသခင်သည်နှိမ်ချမှုရှိပြီးဖုံးကွယ်ထားသည်သူပြုလုပ်ထားသောအရာကိုလူတို့အာမြင်တွေးခွင်မပေးသို့သောသူသည်ထို့သို့မထင်မပေါ်အလုပ်လုပ်စဉ်တွင်လူသားမျိုးနွယ်မှာကြိရှုဆောင်လျှောက်ခြင်းအာဟာရပေးခြင်းနှင့်လမ်းပြခြင်းကိုစင်ဆက်မပြတ်ခံရ၏ဤရာအလုံးကိုဖျားသခင်ကစီမံထားခြင်းဖြစ်လေသည်ဖျားသခင်ကဤရာများကိုဘယ်တော့မှထုတ်မပြောဘယ်တော့မှမဖော်ပြသည်မှာဖုံးကွယ်ထားခြင်းနှင့်နှိမ်ချခြင်းလေလောဖျားသခင်၌နှိမ်ချမှုရှိရခြင်းအကြောင်းရင်းအတီးကြမှာသူသည်ဤရာများကိုပြုလုပ်နိုင်တော်လေရင်းတို့ကိုမြည်သည့်အခါများမဖော်ပြသို့မဟုတ်ထုတ်မပြောရင်းတို့ကိုလူတို့နှင့်မဆွေးနွေးသောကြောင့်ဖြစ်သည်တင်သည်ထိုကဲ့သို့သောအရာများကိုပြုလုပ်နိုင်စွမ်းမရှိဘဲလျက်နှိမ့်ချခြင်းအကြောင်းပြောဖို့တင့်မှာအဘယ်ခွင့်ရှိသနည်းတင်သည်ထိုအရာများတစ်ခုကိုမျှမလုပ်ခဲ့တော့လေရင်းတို့အတွက်ချီးကျူးမှုရရန်မရမကတောင်းဆိုနေပေသည်ဤသည်ကိုအဆက်မဲ့ခြင်းဟုခေါ်၏အာမင်ဟုတ်တယ်ဖခင်ကဘလောက်နှိမ့်ချပြီးကြွယ်ဝတယ်ဆိုတာဒီဖခင်နှုတ်ကပတ်တော်စာပိုက်ကပြခဲ့တယ်
तू आ पंजे शिन ဖြစ်တယ်သူ့ရဲ့အလို့ကိုသူစဉ်စက်မပြတ်လှုပ်ဆောင်နေတယ်လူသားမျိုးနွယ်ကိုလမ်းပြနေပြီကျမတို့ရှင်တန်မို့လိုအပ်သမျှထောက်ပံ့ပေးနေတယ်ဒါပေမဲ့သူ့ကိုယ်သူဖះအနေနဲ့နေရာမယူခဲ့တယ်လို့သူ့ကိုယ်သူမကြောက်ပါဘူးလူတိုင်းကသူ့ကိုအထင်ကြီးလေးစားဖို့အထူးသဖြင့်သူမတောင်းဆိုဘူးလူသားမျိုးနွယ်ကိုကဲ့တင်ဖို့အလို့လုံရင်းနဲ့တိတ်တဆိတ်ပြပြကြီးနဲ့ပဲတမတရားကိုဖော်ပြတယ်ဖះရဲ့အနှစ်သာရအရန်ရှိစရာကောင်းတဲ့အရန်ကောင်းမွန်တယ်အာမင်ဒါပေမဲ့ကျမသွားတဲ့နေရာတိုင်းမှာကိုကိုကိုကြွားချင်ခဲ့တယ်။ခေါင်းဆောင်တာဝန်ကိုကျမရတာနဲ့ထိတ်မှကိုကိုကိုထားပြီးအောက်စင်မူငင်းခဲ့တယ်။တခြားသူတွေရဲ့အယူအဆတွေကိုနားမထောင်ခဲ့ဘူး။ဘသူ့ဟိုမှာကျမထက်တာခွင့်မပေးခဲ့ဘူး။ကျမအရန်ဟိုမှာနားထောင်လွားခဲ့တာပါ။ကျမခေါင်းဆောင်တယောက်ဖြစ်ခဲ့ပေမဲ့တပားသူတွေကိုသူတို့ရဲ့ပြဿနာတွေနဲ့ပတ်သက်ပြီးမကူညီခဲ့ဘူး။အဲ့ဒီအစားတမတရားလိုက်စားသူတွေကိုဖိတ်ကျင်းပြီးထိန်းချုပ်နေခဲ့တယ်။သူရဲ့ကြည်ညိုတာကိုကျမတောင်းဆိုခဲ့ရုံမကအကျိုးတရားတစ်ခုတလေဒါမှမဟုတ်ဘာအကျိုးမြတ်ကိုမှသူတို့ကိုခံစားခွင့်မပေးခဲ့ဘူးကျမတကယ်ကိုအရှက်မဲခင်မှမြင်ခဲ့ရတယ်ကျမအသီးစိတ်နဲ့စင်ကြင်တို့တရားကိမဲ့နေခဲ့တယ်လို့ဆက်ဆုပ်စရာအချင်းစရိုက်ရှိနေခဲ့တာပါဒါကိုသဘောပေါက်တော့ဖះရှီကိုဆူတောင်းခြင်းနဲ့အပြေးလာခဲ့တယ်အိုဖះသခင်ကျမအနေနဲ့ကျမတကယ်ဖြစ်နေတာနဲ့ကျမရှိနေခဲ့တဲ့လမ်းကြောင်းအမှားကိုမြင်ပြီးကိုကိုကိုတိလာနိုင်ဖို့ကျမရဲ့အနိခရစ်စိတ်သဘောထားကိုအရှိန်မီဖော်ထုတ်ဖို့ပဝင်းရှင်တခုပြင်ပေးလို့ကျေးဇူးတင်ပါတယ်။ဘုရားသခင်ကျမရဲ့နေရာမှန်ကိုယူပြီးတာဝန်ကိုလုံးတင်တဲ့အတိုင်းလုပ်ဖို့ကိုရော့စီကျမနောင်နာရကြံပါတယ်။ကျမရဲ့ဖောက်ပြန်ပျက်စီးမှုစွန့်ပြစ်အောင်ကူညီပေးဖို့ကိုရော့ရဲ့တရားစီရင်ခြင်းကိုမျှော်လင့်မိပါတယ်ပေါ့။အဲဒီနောက်အမဟန်ရဲ့နီးလန်းတွေကိုလူတိုင်းနဲ့မျှဝေဖို့အဖွဲတန်းကိုကျမသွားပြီးတွေးခဲ့တယ်။ဒီလိုနဲ့အစင်တန်းအတွက်သူနဲ့ရှင်ပြန်ရမှာကျမရဲ့ဖောက်ပြန်ပျက်စီးမှုဖော်ပြချက်နဲ့အနိခရစ်စိတ်သဘောထားကိုဖွင့်ချပြီးစိတ်ဖြာလေးလာခဲ့တယ်။ဒါကိုလက်တွေ့လှုပ်ဆောင်လိုက်တာကကျမကိုအရန်တင်ကြီးသွားစေပြီးအေဂျင်သွားစေခဲ့တယ်။ဖခင်ရဲ့ကျေးဇူးတော်ပဲ။ဖခင်ကျေးဇူးတော်ပဲ။ကောင်းတယ်။မကြခင်မှာကျမကိုစမ်းသပ်ဖို့ဖခင်ကနောက်ထပ်ပတ်ဝန်းကျင်တစ်ခုပြင်ပေးခဲ့တယ်။ဒီနေ့အတော်လေးဖော်ရွေတဲ့အမရန်အပါဝင်အဖွဲခေါင်းဆောင်အနှင်းငယ်နဲ့အစည်းအဝေးတစ်ခုမှာကျမရှိနေခဲ့တယ်။စကရေရသူကအတော်လေးတကြွဝန်ပေါ်ခဲ့ပြီးတခြားလူတွေရဲ့မိကွန်းတွေကိုတက်တက်ကြွကြွဖြစ်ပြီးနေခဲ့တယ်။တစ်ချိန်လုံးသူကအဓိကလူဖြစ်နေခဲ့တယ်။တစ်ချိန်ယုံကြည်သူတစ်တွေအတွက်စူဝေးပွဲတွေကိုဘလို့ခွဲရမယ်ဆိုတဲ့အကြောင်းအမလီယူနဲ့ကျမပြောနေတော့မှာကျမစကားပြောပြီးရနဲ့အမရန်မတူကွဲပြားတဲ့အကြံတစ်ခုပေးတယ်။သူပြောတာမှန်တယ်လို့အဲ့ဒီတုန်းကကျမခံစားခဲ့ရပေမဲ့ဒီကောင်မောင်နှမအားလုံးကသူ့ကိုသဘောတူနေကြပြီလူတိုင်းကသူ့စီအကြည့်တွေပြောင်းလဲကြတာကိုကျမမြင်ရတော့ကျမမျက်နှာမရတော့တယ်လို့ခံစားခဲ့ရတယ်ကျမဒီစူဝေးပွဲတစ်ခုလုံးမှာ तू ကတောက်လျှောက်အသက်ပါခဲ့တယ်လူတိုင်းရဲ့မိခိုးနေကိုတက်တက်ကြွကြွပါဝင်ပေးနေတယ်လို့အရေးပါတဲ့နေရာမှာရှိနေတယ်ပံပိုးတဲ့အခန်းကဏ္ဍကိုငါလုပ်နေရပဲငါကခေါင်းဆောင်ဖြစ်ပေမဲ့အရင်တယောက်လိုဖြစ်မနေဘူးလားပေါ့ဒီအတွင်းဝင်လာတာနဲ့တပြိုင်နက်ကျမအရေးပါတဲ့နေရာယူဖို့တိုက်ခိုက်ရင်းနဲ့အစင်အတန်းအတွက်ထက်ရှင်ပြိုင်နေမှန်သဘောပေါက်သွားတယ်။ဖះရှိကိုကျမမမြန်သွားပြီးသူ့စီတိတ်တဆိတ်ဆူတောင်းခဲ့တယ်။ဖះသခင်ဒီနေ့ဒီအချိန်မျိုးကိုတော့ပြင်ပြီးမယ်ကျမမြင်ရပါတယ်။ကျမကိုကိုကိုဘေးဖယ်ထားပြီးအမရဲ့နဲ့ကောင်းကောင်းအလုပ်လုပ်ရှင်ပါတယ်။ဂျေဇူးပြုပြီးကျမရဲ့မှန်မှန်တဲ့ဒီအချိန်မျိုးပြောင်းလဲဖို့လမ်းပြတော်မူပါလို့ပေါ့။အာမင်။အဲ့ဒီနောက်မှာပဲဖះနှုတ်ကပတ်တော်ကျမိုက်တခုတွေးမိခဲ့တယ်။မာနာတခွဲသားလုံးမနေပဲတင်းအရာရူကိုဘေးဖယ်ထားလို့ဤအရာများကိုဂယုမဆိုင်နှင်ရင်းတို့ကိုအေးမပါသည့်အရာအဖြစ်သဘောထားလို့ပြီးလင်ရင်းတို့ကိုဂုံအစင်တန်း၏အမှန်အသားအဖြစ်အောင်ဆုအောင်ပန်းအဖြစ်မရှုမြင်လေနှင့်တင်းနှင့်အခြားသူများသည့်ဒန်းသူဖြစ်သည်ဟုတင်းဤစိတ်နှလုံးထဲ၌ယုံကြည်လို့တင်းကိုတင်းအခြားသူများနှင့်ဒန်းသူအခြေအနေတွင်ထားရန်နှင့်အခြားသူများထံမှ၎င်းတို့၏ထင်မြင်ချက်များကိုတောင်းခံဖို့နှိမ့်ချနိုင်ရန်ပင်တင်းယူလို့အခြားသူများပြောစရာရှိသည့်အရာကိုလေးနက်စွာတတိကြီးစွာနှင့်အလေးကယူဆ၍နားထောင်နိုင်ခြင်းရှိလော့ဤနည်းအားဖြင့်သင်သည်သင်နှင့်အခြားသူများအကြာငြိမ်းချမ်းသောပူးပေါင်းဆောင်ရွက်ခြင်းရရှိလိမ့်မည်အာမင်ဒီကြံပိုက်ကကျမကိုလက်တွေ့လှုပ်ဆောင်ဖို့လမ်းကြောင်းတစ်ခုပေးခဲ့တယ်ကျမရဲ့ဂုဏ်သတင်းနဲ့အဆင်အတန်းပေါ်ဆက်ပြများနေလို့မဖြစ်ဘူးတခြားသူတွေနဲ့နမဲအတွက်ပြိုင်နေလို့မဖြစ်ဘူးလို့ကိုကိုကိုတွေးမိတယ်အမရင်အမှန်နဲ့ဒါကြောင့်သူ့ရဲ့အကြံကိုကျမလက်ခံသင့်ပါတယ်အဲ့ဒါဖះအိမ်တော်အလို့အတွက်အကောင်းဆုံးဖြစ်မှာပါဟုတ်တယ်ဟုတ်တယ်သူပြီးသွားတာနဲ့သဘောတူတဲ့အကြောင်းကိုကျမဖော်ပြခဲ့ပြီးသူ့ရဲ့အကြံပြုချက်အတိုင်းဆက်လုပ်ဖို့
တခြားညီကောင်မောင်နှမတွေကိုကျမပြောခဲ့ပါတယ်သူ့ဘောကျမရဲ့မကျေနပ်ချက်ကိုလည်းလက်လွတ်ခဲ့တယ်အဲ့ဒီဇူဝေးပွဲမှာသူတို့ရဲ့ကိုပိုင်အယူအဆတွေကိုလူတိုင်းရဲ့ပုံပွင့်လေးလေးဝေမျှခဲ့ကြပြီးတကယ်ကိုအကျိုးရှိတဲ့အစည်းအဝေးတစ်ခုဖြစ်ခဲ့တယ်ကောင်းတယ်ဖျားကျေးဇူးတော်ပါပဲဒါဝင်မြင်တော့ကျမအယံပျော်သွားပြီးဖျားရဲ့လမ်းပြမှုအတွက်တကယ်ကျေးဇူးတင်မိတယ်ကျမရဲ့အဆင်အတန်ချိုးချယ်မှုတွေနဲ့အထိတ်မခံရပဲတခြားသူတွေနဲ့ကောင်းကောင်းပူပေါင်းလုပ်တာကတကယ်ကိုလွတ်လပ်မှန်းကျမသဘောပေါက်သွားခဲ့တယ်ဟုတ်တာပေါ့အဲ့ဒီနောက်ကျမရဲ့အဆင်အတန်ကိုထောက်ပံ့ဖို့လူတွေကိုကျမဘလို့ဖေးချင်ပြီးဖိနှိပ်နေခဲ့တာပြီးတော့အနိကရိလမ်းကြောင်းရှောင်နေခဲ့တာကိုကျမမြင်သွားခဲ့တယ်ကျမရဲ့စိုးရုပ်တဲ့စိတ်သဘောထားတွေနဲ့အထင်းချုပ်ခံရင်ကျမဘလို့အသက်ရှင်နေမကောင်းမှုလုပ်ပြီးဖျားကိုခုခံရင်လမ်းလွဲသွားနိုင်ခဲ့တာကိုမြင်ခဲ့တယ်တမတရားကိုမလိုက်စားတာအယံဝန်တည်းများပါတယ်อืมဟုတ်တယ်ဖျားနှုတ်ကပတ်တော်ရဲ့တရားစီရင်ခြင်းနဲ့အမှန်တရားတွေကိုထုတ်ဖော်ပြချက်ကြောင့်မှားတဲ့လမ်းကြောင်းပေါ်ကျမရှိခဲ့မယ်ရှင်းရှင်းလင်းလင်းမြင်ခဲ့ရပြီးကျမနည်းနည်းပြောင်းလဲနိုင်ခဲ့ပါတယ်အာမင်ဖျားကျမတို့ဘေးမှာဘလို့တကယ်ရှိနေတယ်ဆိုတာနဲ့တမန်တရားကိုစိတ်နှလုံးအကျွင့်မဲ့လိုက်စားပြီးဖောက်ပြန်ပျက်စီးတဲ့စိတ်သဘောထားတွေကိုဖြည့်ရှင်းဖို့လုပ်တဲ့၍ဖျားကဥဆောင်လမ်းမြောက်သွားမယ်ဆိုတာကိုလည်းကျမတကယ်တွေ့ကြုံခဲ့ရတယ်အာမင်အနန္တတကုရှင်ဖျားသခင်ကိုကျေးဇူးတင်ပါတယ်ဖျားကျေးဇူးတော်ပါပဲ